share video လေးကိုလေ့လာပြီးသွားပြီဆိုရင်ကျွန်တော်တို့အခု video လေးမှာဒီ selection နဲ့ပတ်သက်တဲ့ထပ်သိရမယ့်အပိုင်းလေးတွေပေါ့နော်ဒါလေးကိုဆက်ပြီးတော့လေ့လာပါမယ်အဲ့တော့ရှေ့မှာကျွန်တော်တို့ selection နဲ့ selection tools တွေသုံးတော့ကျွန်တော် selection ပေါင်းတာတို့နှုတ်တာတို့ပြီးဘုံဖြစ်တဲ့နေရာကိုယူတာတို့ဘာလို့ပြောခဲ့တယ်ပေါ့နော်အဲ့တော့အဲ့မှာလို့ဆိုလို့ရှိရင်ကျွန်တော်တို့ selection ပေါင်းမယ်ဆိုရင် keyboard ကနေ shift ကိုဖိပြီးတော့ selection တွေထပ်ပေါင်းထည့်လို့ရတယ် order ကိုဖိပြီးတော့ဆွဲမယ်ဆိုလို့ရှိရင် selection တွေနှုတ်လို့ရမယ် order နဲ့ shift နဲ့တွဲပြီးသွားမယ်ဆိုလို့ရှိရင်ဘုံဖြစ်တဲ့နေရာ selection လေးကိုယူမှာပေါ့နော်ဒါဒီကျွန်တော်တို့လေ့လာခဲ့ပါတယ်အဲ့တော့ကျွန်တော်တို့အခုဘယ်အစားမလဲဆို control click on thumbnail ဆိုတာလေးပါအဲ့တော့ तू ကကျတော့ဟိုပုံရဲ့ shape အတိုင်းမှာပုံက4000ဆိုလို့ရှိရင်4000ပုံသဏ္ဍာန်ကျေပုံစံဆိုလို့ရှိရင်လည်းကျေပုံစံသဏ္ဍာန်ကျေပုံစံအတိုင်းပေါ့ကျွန်တော်တို့ selection လိုချင်တယ်ဆိုရင်ဒီပုံဒီနေရာလေးပေါ့နော်ဒီပုံပေါ်လေးမှာကျွန်တော်တို့ control ဖိပြီးတော့ click နှိပ်လိုက်မယ်ဒါဆိုရင်ဒီပုံက4000ဆိုရင်4000ပုံစံအတိုင်းကျွန်တော်တို့ selection ရမယ်ဥပမာကျွန်တော်ကျေပုံစံဆိုလို့ရှိရင်ကျေပုံစံအတိုင်းကျွန်တော်တို့ selection ရပါမယ်เนาะကျွန်တော်တစ်ခုဆွဲပြပါမယ်ဒီမှာကျွန်တော် polygon 2ပေါ့เนาะ polygon 2လေးယူပြီးတော့ polygon ပုံစံလေးဆွဲလိုက်မယ်ပြီး move to နဲ့ရွှေ့လိုက်မယ်ပေါ့အဲ့တော့ကျွန်တော်ကဒီပုံစံအတိုင်းကျွန်တော်တို့ selection လုပ်ချင်တယ်ဆိုရင် control ပြီးတော့ဒီမှာလာနှိပ်လိုက်เนาะဒီ thumb လေးပေါ့သူပုံလေးရှိတဲ့နေရာကိုတစ်ချက်နှိပ်လိုက်ဒါဆိုရင်သူ့ရဲ့ shape အတိုင်းပေါ့เนาะကျွန်တော် selection ရမှာဖြစ်ပါတယ်ဟုတ်ပြီเนาะဒါလည်းလိုအပ်ရင်သုံးရမှာပါအဲ့တော့ဒါလေးလည်းမှတ်ထားပေးပါเนาะအဲ့တော့ selection ဖြုတ်တာတော့ကျွန်တော်ရမှာเนาะ control နဲ့ D နဲ့နှိပ်ပြီးတော့ selection ဖြုတ်လိုက်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီပုံထဲမှာရှိတဲ့ sorry ဒီပုံတစ်ခုလုံးပေါ့ပုံတစ်ခုလုံးကိုလက်ရှိရွေးထားတဲ့ဒီ layer ထဲမှာရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ selection ဖြစ်ချင်တယ်ဆိုရင် control နဲ့ A နဲ့ select all ပေးလိုက်လို့ရပါတယ်ဟုတ်ပြီเนาะအဲ့တော့ control နဲ့ A နဲ့ကကျွန်တော်တို့ select all ပေးတာပါဘယ်အောင် select all ပေးတာလဲဆိုရင်လက်ရှိ select ပေးထားတဲ့ layer ထဲမှာရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ select all ပေးတာပါဟုတ်ပြီเนาะအဲ့တော့ကျွန်တော်ဒီမှာရွေးတာမှားနေတယ်ဆိုတော့ layer 2 layer 0ကိုရွေးထားမှာပါเนาะကျွန်တော်ဒီပုံလေးဟာတွေအားလုံးကို selection ဖြစ်ချင်တယ်ဆိုရင်ဒီပုံရွေးထားမယ် control A နှိပ်မယ်ဟုတ်ပြီเนาะဒါ select ပေးပြီးသွားလို့ရှိရင်ကျွန်တော် copy လုပ်လိုက်ရတယ်ဖြတ်လိုက်ရတယ်ပြီးဒီထဲမှာအရောင်တွေဖြည့်မယ်ဆိုလို့ရတယ်အဲ့တော့ကျွန်တော်ပုံလေးတစ်ပုံထပ်ပြီးခေါ်ထည့်လိုက်မယ်အဲ့တော့ JPG format မဟုတ်ရင်တော့ကျွန်တော်တို့ပုံတွေကခေါ်ထည့်လို့တော့မရပါဘူးအဲ့ဒီပုံကိုကျွန်တော် shortcut နဲ့ဟိုဘက်ကိုကူးထည့်ကြည့်မယ်ဟုတ်ပြီနော်ကျွန်တော်ဒါကြီးကမလို့တော့ဖြတ်လိုက်တော့မယ်ဒါပုံမှန်ကျွန်တော်တို့ဟိုဘက်ကိုပို့မယ်ဆိုရင် move to ယူတယ်ပြီးလို့ရှိရင်ဒါလေးကိုဖိဆွဲလာတယ်ဟိုဘက်ကိုသွားပြီးတော့ထည့်ပေးတယ်ဟုတ်ပြီနော်အဲ့လိုသွားတာဆယ်မပြေဘူးဆိုလဲကျွန်တော်တို့ဒီမှာ file တစ်ခုဆွဲချလိုက်ဆွဲချပြီးတော့ဒီဘက်ကဟာကိုဒီဘက်လာထည့်ပြီးတော့မှဒီကောင်ပိတ်လိုက်ရတယ်ပေါ့နော်ဒီလိုမျိုးသွားတယ်အဲ့တော့ shortcut ကနေသွားခြင်းလဲဆိုရင်ကျွန်တော်တို့ကအဲ့လိုမျိုး mouse နဲ့မသွားတော့ဒီတဲ့ဟာတွေအကုန်လုံးကို select all ပေးပြီးတော့ control C နှိပ်လိုက်မယ်ပေါ့နော် select all ပေးတာ control A copy ကူးတာ control C ပြီးဟိုဘက် tab ကို key shortcut နဲ့သွားခြင်း control နဲ့ tab နဲ့နှိပ်ပြီးတော့သွားလို့ရတယ်ပြီး control နဲ့ V နဲ့ပေါ့နော် control နဲ့ V နဲ့ပေးချလိုက်ပါဒါဆိုဟိုဘက်ကိုပွားပြီးသားဖြစ်သွားပြီပေါ့နော် sorry ပို့လိုက်ပြီးသားဖြစ်သွားပြီပေါ့နော်တစ်ဖက်ကဟော copy ကူးပြီးတော့ဒီဘက်ကဟာကိုလာထည့်ပေးတာပါနော်အဲ့တော့ဒါမှကျွန်တော်တို့ကပြန်ချုပ်နေတယ်ဆိုရင် control T နဲ့နှိပ်ပါပြီးလို့ရှိရင် keyboard က shift ကိုပေးထားပြီးတော့တောင်းအောင်နေဆွဲချုပ်ပါဒါဆိုသူ့ရဲ့အချိုးစားတိုင်းမပြတ်ဘဲနဲ့ပုံလေးကိုရပါမယ်ကြိုက်ပြီဆိုရင်ဒါခေါက်လိုက်ပါရမှာနော်အဲ့တော့ဒါဆိုရင်ကျွန်တော်အဓိက selection ပြောတာဆိုတော့ control A ကလက်ရှိ select ပေးထားတဲ့ layer ထဲမှာရှိတဲ့ဟာတွေအကုန်လုံး select ပေးတဲ့အခါမှာသုံးပါတယ် selection ဖြုတ်တာတော့ control နဲ့ D နဲ့နှိပ်ပြီးတော့ selection ဖြုတ်တာပါအဲ့တော့ဒီမှာ shortcut တွေလည်းပေးထားတယ်တကယ်လို့အဲ့ shortcut တွေနဲ့မသွားချင်ဆိုရင် select menu တွေကနေသွားလို့ရပါတယ်နော်ဒီ select menu တွေမှာ all ဆိုရင်ဒါအားလုံး select ပေးတာ deselect ဆိုလို့ရှိရင်ကျွန်တော်တို့ selection ဖြုတ်တာပြီး reselect ကကြတော့ selection ပြန်ယူတာပေါ့နော်ဖြုတ်ပြီးသားကိုပြန်ယူတာပေါ့ဘယ်လိုလဲဆိုရင်ကျွန်တော်နမူနာလေးပြပါမယ်ဒီကနေ selection tools တခုနဲ့ပေါ့နော်ကျွန်တော် selection ပေးလိုက်မယ်ဒါကိုကျွန်တော်တို့ selection ပြန်ပြီးတော့ဖြုတ်ချင် control နဲ့ D နဲ့နှိပ်လိုက်လို့ရတယ်အဲ့တော့ zona selection ကိုပြန်ဖော်ခြင်းကျွန်တော်နောက်ကြောင်းပြန်ခေါက်လိုက်ရတယ်ဒါမှမဟုတ်ရင် control နဲ့ shift နဲ့ကိုဖိထားပြီးတော့ D ကိုနှိပ်လိုက်လည်းရပါတယ်တိတ်တော့မသုံးပါဘူးเนาะအဲ့တော့ကျွန်တော်နောက်ကြောင်းပြန်ခေါက်လိုက်လည်းရပါတယ်အဲ့ဒါမှကျွန်တော်တို့နောက်ကြောင်းပြန်မခေါက်ချင်ဘူးဆိုရင် control နဲ့ shift ကိုဖိထားပြီးတော့ D ကိုနှိပ်လိုက်လို့ရပါတယ်အဲ့လိုမျိုးမနှိပ်ချင်ဘူးဆိုရင်လည်းကျွန်တော်တို့ဒီမှာ select ထဲမှာ deselect ဆိုတာရှိပါတယ် sorry reselect ပေါ့နော် reselect ကကျွန်တော်တို့ဟိုဖြုတ်လိုက်တဲ့ selection ကိုပြန်ယူတဲ့အခါမှာသုံးပါတယ်ဟုတ်ပြီနော်ပြီးနောက်တစ်ခုက invert ပါ invert ဆိုတာ selection ကိုပြောင်းပြန်လှန်တာပါလက်ရှိရွေးထားအခုဆိုရင်ကျွန်တော်ကဒီမှာဒီနေရာကိုရွေးထားတယ်
ဟုတ်ပြီနော်ဒီနေရာရွေးထားတယ်ကျွန်တော်တို့တခါရလို့ရှိရင်ပုံတစ်ပုံကိုကထွင်းလိုက်တယ်လူပုံလေးကိုထွင်းလိုက်တယ်အဲ့တော့ကျွန်တော်တို့လူပုံရဲ့ပြင်ပကမလိုချင်တဲ့အပိုင်းတွေကိုကျွန်တော်တို့ဖြတ်ချင်တယ်ဆိုရင် selection ကိုပြောင်းပြန်လှန်ပလိုက်ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကအခုထားပါတော့ selection ကိုဒီနေရာလေးကိုပေးထားတယ်ဒီနေရာလေးပဲလိုချင်တယ်ဒီနေရာရဲ့ပြင်ပပေါ့နော် selection မလုပ်ထားတဲ့ဒီပြင်ပ area ကြီးတွေကအရာတွေအကုန်လုံးကျွန်တော်ဖြတ်ချင်တယ်ဆိုလို့ရှိရင် selection ကိုပြောင်းပြန်လှန်ရမှာဟုတ်ပြီနော်ပြောင်းပြန်မလှန်ဘူးဆိုလို့ရှိရင်ကျွန်တော်တို့အခုဒီမှာကျွန်တော် layer ကိုဖြုတ်ပြီးတော့ lock ဖြုတ်ပြီးတော့ delete နှိပ်လိုက်ကျွန်တော်တို့ရွေးချယ်ထားတဲ့နေရာကြီးပြတ်သွားမှာဟုတ်ပြီနော်ကျွန်တော်တို့ဒီနေရာကိုခြံပြီးတော့ဒီပြင်ပဟာတွေကိုဖြတ်ချင်တာဆိုတော့ control နဲ့ shift ကိုဖိထားပြီးတော့ ion နှိပ်ပါဒါဆိုရင် selection ကပြောင်းပြန်ဖြစ်သွားပြီအဲ့တော့မှကျွန်တော် delete နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အပိုင်းလေးပဲကျန်ခဲ့မယ်ပြီးတော့မှ selection ပြန်ဖြုတ်မယ်ဆိုရင် control နဲ့ D နဲ့ပြန်နှိပ်လိုက်လို့ရပါတယ်အဲ့တော့ control shift ion နှိပ်လိုက်ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီမှာ inverse ကိုနှိပ်လိုက်ရပါတယ်ဟုတ်ပြီနော် inverse ကိုနှိပ်လိုက်ရပါတယ်အဲ့တော့ကျွန်တော်ဒီဟာတွေတော့ကြော်လိုက်မယ်ဒါတွေကမသုံးတဲ့အတွက်ပါနော်မသုံးတဲ့အတွက်ကြောင့်ပါအဲ့တော့ကျွန်တော်နောက်တစ်ခုဆက်ပြီးတော့သွားပါမယ်အဲ့တော့ select ထဲကိုသွားမယ်ပြီးလို့ရှိရင် color range ဆိုတာလေးပါ color range ကကြတော့ကျွန်တော်တို့အရောင်ပေါ်မူတည်ပြီးတော့ selection ပေးတာပေါ့နော်ဒီမှာကျွန်တော်တို့စီးတန်လေးပေါ်နေလိမ့်မယ်အဲ့တော့ကျွန်တော်တို့ထောက်လိုက်တဲ့နေရာကအရောင်နဲ့နီးစပ်တဲ့နေရာတွေကိုသူ selection ဖြစ်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ selection area ကျေပြန့်မှုနှုန်းကိုဒီမှာတိုးလျှော့လုပ်လို့ရပါတယ်ဒီကောင်ဆိုရင်ကျွန်တော်တို့ selection ပါလေးပဲရမယ်ပေါ့ဒီကောင်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ထောက်လိုက်တဲ့နေရာကအရောင်နဲ့အနီးဆက်ဆုံးနေရာတွေပေါ့နော်ဒါတွေကကျွန်တော်တို့ selection ဖြစ်သွားပါမယ်ဒါတော့ကျွန်တော်တိတ်မသုံးပါဘူးတချို့ကျတော့ဒါလေးကိုကျွန်တော်တို့အင်ကြီးအရောင်တွေပါပြောင်းနေတဲ့အခါမှာကျွန်တော်အင်ကြီးအရောင်ကဥပမာအနီပေါ့အနီကိုကျွန်တော်တို့အစိမ်းအောင်ပြောင်းနေတယ်ဆိုလို့ရှိရင်ကျွန်တော်အနီရောင်တစ်ခုလုံးပေါ့အနီရောင်တစ်ခုလုံးကျွန်တော်တို့ဒီကောင်နဲ့ပင်ထောက်လိုက်လို့ရတယ်ထောက်လိုက်လို့ရတယ်ပေါ့နော်ဒါဆိုရင်ထောက်လိုက်တဲ့ဒီအနီရောင်ကိုမူတည်ပြီးတော့သူကအရောင်တွေအကုန်လုံးသူက selection ပေးသွားတယ်ပေါ့ပြီးတော့မှကျွန်တော်တို့ကအရောင်ပြောင်းတယ်ပေါ့အင်ကြီးတွေပါတယ်ပေါ့နော်အဲ့နေရာမှာကျွန်တော်သုံးတာတွေ့ရပါတယ်အဲ့တော့လိုရရင်သုံးပါနော်ဒါဆိုရပါနော် color range ဆိုတာကျွန်တော်တို့ဒီပင်လေးထောက်ပြီးတော့အဲ့နေရာကအရောင်နဲ့နီးစပ်တဲ့နေရာတွေပေါ့နော် selection လုပ်တဲ့အခါမှာကျွန်တော်တို့သုံးပါတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ကျွန်တော်အခုဒါတော့ထွက်လိုက်ပါမယ် cancel နဲ့နော်ပြီးရင်ကျွန်တော် select ထဲကိုသွားမယ် refine mask ပေါ့နော် refine mask ကကျွန်တော်တို့ဒီ2 state တော့လည်းဒီမှာပါခဲ့တယ်အဲ့တော့ကိုရွေးချယ်လိုက်တဲ့ဒီ selection area ရဲ့အနာသက်ချောမွေ့မှုနှုန်းတို့ချောမွေ့မှုပေါ့နော်ချောမွေ့မှုကိုပြင်ကျင်နေဆိုလို့ရှိရင်ကျွန်တော်တို့ selection 2တစ်ခုနဲ့ selection ပေးထားတဲ့အခြေအနေမှာလာပြီးတော့ဒီမှာနှိပ်လိုက်ရတယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်အကိုပဲ selection ပေးထားပြီးတော့ select ထဲက refine app ကိုနှိပ်ပြီးတော့ကျွန်တော်တို့ပုံနေရတောင်းနေမှာအချွန်တက်လေးတွေထွက်နေတာတို့အနားတွေကတအားကြီးပြသားမရှိတာတို့ပြီးလို့ရှိရင်ဒီအနားတွေမှာဖွာလန်ကျဲနေတဲ့ပုံစံမျိုးတွေဖြစ်နေတယ်ဆိုလို့ရှိရင်ဒီမှာ smooth ဆိုရင်အနားဆုံးလေးချောမွေတာတို့ feather ဆိုရင်အနားလေးတွေဝါတာတို့ပြီးရင်ကျွန်တော်တို့အစွန်းလေးတွေထွက်နေတဲ့ area ရဲ့အထဲကိုကျွန်တော်တို့ selection ကျုံပလိုက်တာတို့ဒီလိုမျိုးတွေလုပ်လို့ရပါတယ်နော်ပြီးရင်ကျွန်တော်တို့ဒီမှာ new layer နဲ့ကိုပြင်ထားတဲ့ setting တွေအတိုင်းပေါ့နော်ကျွန်တော်တို့ပုံလေးကိုအသစ်ထွက်ချင်တယ်ဆိုလို့ရှိရင်ဒီမှာ new layer ခေါ်ပြီးတော့ file အသစ်အနေနဲ့ထွက်လိုက်လို့ရပါတယ် layer အသစ်အနေနဲ့ကျွန်တော်တို့ခေါ်ထုတ်လိုက်လို့ရပါတယ်ဟုတ်ပြီနော်ဒါဆိုရင် refine as ဆိုတာကျွန်တော်တို့ selection area ရဲ့ဒီအနားသက်လေးတွေကိုကျွန်တော်တို့ချောမွေ့အောင်လုပ်တဲ့အခါမှာသုံးပါတယ်ဒါဆိုရမှာနော်အဲ့တော့ကျွန်တော်တို့နောက် setting ဆက်သွားရအောင်အဲ့တော့ select ထဲကိုသွားမယ်အဲ့မှာ modify နဲ့မှာကျွန်တော်တို့ selection ကိုချုပ်တာတို့ချဲ့တာတို့အနားတွေလုံးတာတို့ကျွန်တော်လုပ်လို့ရတယ်နော်အဲ့ကျွန်တော်ဒါလေးကိုနောက်ကြောင်းပြန်ခေါက်လိုက်မယ် control order z နဲ့အဲ့တော့ကျွန်တော် control a နဲ့ select ကိုပေးလိုက်မယ်ပုံတစ်ခုလုံးပေါ့နော်ပြီးရင် select ထဲကိုသွားမယ် modify နဲ့ကိုသွားမယ်အဲ့မှာ border ဆိုတာလေးရှိပါတယ်အဲ့တော့ border ကဘာလုပ်တာလဲဆိုတော့အခု selection ဖြစ်နေတဲ့ဒီ selection area ရဲ့အနားသက် line ပေါ့နော်အနားသက် line ကိုကျွန်တော်တို့ဘောင်ဖြစ်လုပ်ချင်တဲ့အခါမှာသုံးပါတယ်အခုဆိုရင်ကျွန်တော်ဒီပုံယူ select ပေးထားတာဒီမှာ selection area ရဲ့ဒီမှာဒါကြီးပေါ့နော်အဲ့တော့ကျွန်တော်တို့ border ကိုသုံးလိုက်တယ်ဆိုလို့ရှိရင်လက်ရှိ selection area ရဲ့အနားသက် line ဆိုတော့ဒီနေရာလေးတွေပေါ့နော်အဲ့တော့အဲ့အနားသက် line မှာကျွန်တော်တို့ဘောင်ထည့်ခြင်းတဲ့အခါမှာသုံးပါတယ်အဲ့တော့ကျွန်တော်တစ်ချက်ပြပေးပါမယ်နော်အဲ့တော့ select ထဲကိုပြန်သွားမယ် modify နဲ့ကိုသွားမယ် border ဆိုတာလေးကိုနှိပ်မယ်ဟုတ်ပြီနော်လက်ရှိဒီ selection area ရဲ့အနားသက် line ကနေပြီးတော့မှကျွန်တော်တို့ pixel ဘယ်နှခုစာဘောင်အဖြစ်သုံးမလဲပေါ့နော်ဒါလေးကိုထည့်ပေးရတယ်အဲ့တော့ကိုကြိုက်တဲ့လောက်ထည့်လို့ရတယ်တန်ဖိုး pixel များလို့ရှိရင်ဘောင်ကြီးကထူသွားမှာပေါ့နော် selection ဘောင်ကြီးကထူသွားလိမ့်မယ်အဲ့တော့ကျွန်တော်အခုလောလောဆယ်10 pixel ပဲထားပါမယ်ပြီးတော့ okay နေလိုက်မယ်ဒါဆိုရင်စောနာက select ပေးထားတဲ့ selection area ရဲ့အနားသက် line တွေကနေမှ pixel 10ခုစာကျွန်တော်တို့ selection area သူဖန်တီးပေးလိမ့်ပြီးတော့မှကျွန်တော်တို့
အဲ့ဒီကိုအယောင်ဖြည့်ခြင်းနဲ့ဆိုရင် order နဲ့ busby နဲ့နှိပ်ပြီးတော့ထည့်လိုက်လို့ရတယ်ဒီ full ကောင်း color လေးဝင်သွားမယ်ပေါ့နော်ဒါဆိုရင်ပေါင်းထည့်လို့ရသွားပါပြီဟုတ်ပြီနော်ကျွန်တော်နောက်တစ်ခုလုပ်ပြမယ်ဒီမှာဆွဲမယ်အဲ့တော့ဒီ selection area ရဲ့ဒီအနားတလိုင်းကနေပြီးတော့မှကျွန်တော်တို့နောက်ထပ် pixel လေးတွေကိုလိုတလောက်ထည့်ပြီးတော့ပေါင်းတစ်ခုထပ်လုပ်ကြည့်မယ်နော်အဲ့တော့ select ထဲကိုသွား modify နဲ့ကိုသွား border တွေကိုသွားမယ်အဲ့တော့ဒီခါကျတော့ pixel 50ပေါ့နော် pixel 50စာကျွန်တော်တို့သတ်မှတ်မယ်ပေါ့လက်ရှိ select ပေးထားတဲ့ selection အနားတလိုင်းကနေပြီးတော့မှ pixel 50စာကျွန်တော်တို့ selection area လုပ်ပါမယ်ယူပါမယ်ပေါင်းလုပ်ဖို့အတွက်ပါနော်အဲ့တော့ပြီးလို့ရှိရင် okay နှိပ်လိုက်မယ်ဒါဆိုရင်တွေ့လားအကျဉ်းဖြစ်သွားမှာအဲ့တော့ order best way နဲ့ဖြည့်လိုက်မယ်ဒီလိုလေးရမှာပေါ့နော်အဲ့တော့ဟုတ်ပြီနော်ဒါတော့လိုအပ်မှာပဲတုံးပါအဲ့တော့ပုံလေးကိုပေါင်းခတ်ချင်တဲ့အခါမှာအကူတန်းလေးတုံးလို့ရပါဟုတ်ပြီနော်အကူတန်းလေးတုံးလို့ရပါတယ်ဒါလေးတော့တော်တော်လေးမိုင်းသွားပြီနော်အဲ့ကျွန်တော်ဒါဆိုရင်ပုံလေးကိုပေါင်းပြန်ခတ်ပြပါမယ်အဲ့တော့ပုံပေါင်းခတ်မယ်ဆိုရင် control A နဲ့ select ပေးမယ် select ထဲကိုသွား modify နဲ့ကိုသွား border ထဲကိုသွားမယ်အဲ့တော့ကျွန်တော်တို့ pixel ဘယ်လောက်စာကျွန်တော်တို့ပေါင်းထည့်မလဲပေါ့ကျွန်တော် pixel ကို20လောက်ပဲထားလိုက်မယ်နော်စမ်းကြည့်တော့20လောက်ထားမယ်ပြီးရင် okay နှိပ်မယ်အဲ့တော့ကျွန်တော်တို့ဒီ full count color မှာကိုကြိုက်တဲ့အရာလေးရွေးပြီးသွားတယ် okay နှိပ်မယ်ပြီး order pathway နဲ့ထည့်လိုက်လို့ရပါတယ်တို့နည်းနည်းလေးဒီနားလေးတွေဝါးတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ထည့်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့စာအုပ်လေးတစ်ချက်ပြန်ကြည့်ပါမယ်နော်အဲ့တော့ကျွန်တော်တို့ modify နဲ့ border ဆိုတာ selection အနားတက်လိုက်ပေါင်းလုပ်ချင်တဲ့အခါမှာကျွန်တော်တို့သုံးပါတယ်နော်အပြင် smoke ကကျတော့ selection အနားစွန်းတွေကိုကျွန်တော်လုံးပလိုက်တဲ့အခါမှာသုံးတယ်ပေါ့နော်အဲကျွန်တော်ဒီမှာ rectangular marquee 2ပဲယူထားမယ်ပြီးလို့ရှိရင် select တစ်ခုပေးလိုက်မယ်နော် selection ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ select ထဲကိုသွား modify နဲ့ကိုသွားမယ်အဲ့မှာ smoke ဆိုတာလေးရှိတယ်ပေါ့နော်အဲ့တော့ smoke ကကျတော့ကျွန်တော်တို့အနားတက်လေးတွေကိုကျွန်တော်တို့ sorry အနားတက်တောင်ဖြစ်ကုန်ပြီဒီ down တွေပေါ့နော် down တွေကိုကျွန်တော်တို့ဝိုင်းချင်တဲ့အခါမှာသုံးတယ်ပေါ့အဲ့တော့ smoke ဆိုတာလေးကိုသွားမယ်ပြီးလို့ရှိရင် pixel ဘယ်နှခုစာကျွန်တော်တို့လုံးမလဲပေါ့အနာကိုဝိုင်းနေလို့လည်းခေါ်တာပေါ့နော်အဲ့တော့ pixel 30ပေါ့နော် pixel 30သာကျွန်တော်တို့ဝိုင်းချင်တယ်ပင် okay နှိပ်လိုက်မယ်ဒါဆိုရင် Sona ကကျွန်တော်ခြုံနေတဲ့ down တွေကကျွန်တော်တို့ကိုဘာဖြစ်သွားလဲဆိုတော့လုံးသွားဝိုင်းသွားပြီပေါ့နော်အဲ့တော့ order best way နဲ့ကျွန်တော်အရောင်ဖြည့်ကြည့်လိုက်မယ်ဒီလိုပုံစံကြီးရမှာပေါ့နော်ဒီတက်ဝိုင်းနေတယ်ဆိုရင်တော့တန်ပူများများလေးထည့်ပေးရပါမယ်ဒါဆိုရင်ရမယ်နော်အဲ့တော့ကျွန်တော်နောက်ထပ် selection တစ်ခုထပ်ပေးမယ် select ထဲကိုသွားမယ် modify နဲ့ကိုသွားမယ် Sona smoke ကကျတော့ down တွေကိုကျွန်တော်တို့ wine တဲ့ခါမှာသုံးတယ်လုံးတဲ့ခါမှာသုံးတယ် H band ကျတော့ကျွန်တော် selection ကို selection area ထပ်ချဲ့တာပေါ့ကျွန်တော်အခုပေးထားတဲ့ selection ကဒီနေရာလေးပေါ့ဒါမှမဟုတ်ဘူးကျွန်တော် selection area ကိုထပ်ပြီးကျယ်ဝါးခြင်းနဲ့ထပ်ချဲ့ခြင်းနဲ့ဆိုရင် select ထဲက modify နဲ့ကိုသွားမယ်အဲ့မှာ H band ဆိုတာလေးကိုရွေးပါမယ်ပြီးရင်သူလည်း pixel ထည့်ပေးရတယ်နော်တန်ဖိုးများရင်ပို့ပြီးကျယ်ပါမယ်တန်ဖိုးနဲ့နည်းနည်းလေးပဲကျယ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ50ထည့်လိုက်မယ်ပြီးလို့ရှိရင် okay နှိပ်ကြည့်လိုက်မယ် selection area ပို့ပြီးတော့ကျယ်သွားတယ်ပြီး down နေလဲသူကနည်းနည်းလေးလေးအောင်ပုံစံကြီးဖြစ်သွားတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ select ထဲက modify နဲ့ကကျွန်တော် H1 ဆိုတာလက်ရှိ select ပေးထားတဲ့ selection area ကိုချဲ့ခြင်းတဲ့အခါမှာသုံးပါတယ် contrast ကကျတော့ပြန်ချုပ်တာပါ selection ကိုပြန်ကျုံတာပါနော်အဲ့တော့သူ့တစ်ချက်နဲ့ပြင်ကိုဘယ်လောက်ကျုံလဲပေါ့ဆိုတော့က50ချဲ့ထားတာဆိုတော့50ပြန်ကျုံမယ်ကျတဲ့လောက်ထည့်လို့ရအောင်เนาะဒါဆန်းပြတာပါပြီး okay နှိပ်လိုက်မယ်ဒါဆောနာအရွယ်အစားတိုင်းပြန်ရသွားပါပြီကျွန်တော်နောက်တစ်ခုဆက်သွားမယ်အဲ့တော့ selection ပြန်ပေးမယ် selection တစ်ခုလုပ်ထားမယ်ပြီးလို့ရှိရင် select ထဲကိုသွားမယ် modify နဲ့ကိုသွားအဲ့မှာ feather ဆိုတာလေးရှိပါတယ်အဲ့တော့ feather ဘယ်လိုသုံးရလဲဆိုတော့ဥပမာပေါ့ကျွန်တော်ကထားပါတော့ကျွန်တော်ဒီဘိုင်းလေးကိုပဲလိုချင်တယ်ဒီ selection ရဲ့ပြင်ပဟာတွေကျွန်တော်ဖြတ်မယ်အဲ့တော့ selection ပြောင်းပြန်လှန်လာတော့ကျွန်တော်ရှေ့မှာပြောခဲ့ပြီးသားပါ control shift i နဲ့ selection ပြောင်းပြန်လှန်မယ်ပြီး keyboard က delete နှိပ်လိုက်မယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့ဒီနားကကျွန်တော်တို့အနားတက်လိုင်းတွေကတားကြီးပြည့်ပြည့်သားသားဖြစ်နေတယ်ပေါ့နော်တခါလေကျွန်တော်ပုံနေထွင်းတဲ့အခါမှာအနားတက်လိုင်းတွေပြက်နေတဲ့ခါကြလို့ရှိရင်ဟိုပြည့်ပြည့်သားသားကြီးဖြစ်နေတဲ့ခါကျရင်ကြည့်ရတာအဆင်မပြေဘူးပေါ့နော်ဥပမာကိုကလူပုံတွေပါတွေထွန်းလိုက်လို့ရှိရင်ဒီလူရဲ့ဘေးအနားတက်လိုင်းတွေကကျွန်တော်တို့ပြည့်ပြည့်သားသားကြီးဖြစ်နေတဲ့ခါကျတော့ကြည့်ရတာတိတ်တဘာဝမကြောက်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့တဘာဝကြောက်အောင်ဘယ်လိုလုပ်မလဲဆိုတော့အဲ့ဒီ selection အနားတက်လိုင်းလေးပေါ့နော်ကျွန်တော်တစ်ချက်ပြန်ပြမယ်ဒီနားလေးကိုကျွန်တော်တို့ကနည်းနည်းဝါးတဲ့ effect လေးထည့်မယ်ပေါ့နော်ဒါကိုကျွန်တော်တို့ feather လို့ခေါ်ပါတယ်အဲ့တော့ဝါးတဲ့ effect လေးထည့်လိုက်တယ်ဆိုလို့ရှိရင်စောနာလို့အနားတက်လိုင်းတွေကကျွန်တော်ပြက်ပြက်သားသားကြီးဖြစ်မနေတော့နည်းနည်းဝါးဝါးလေးဆိုတော့ကြည့်ရတာအဆင်ပြေတယ်တဘာဝလေးကြားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟိုကိုလိုချင်တဲ့ပုံတွေထွင်းပြီးတော့ကျွန်တော်တို့မလိုချင်တဲ့အပိုင်းကိုဖြတ်တဲ့အခါမှာ feather လေးပေးပြီးတော့ဖြတ်ပါအဲ့ဒါဆိုရင်ကျွန်တော်တို့ရွေးချယ်လိုက်တဲ့နေရာရဲ့အနားတက်လိုင်းလေးတွေပေါ့နော်အနားတက်လိုင်းလေးကကျွန်တော်တို့ဝါးဝါးလေးနဲ့ကြည့်လို့အဆင်ပြေပါလိမ့်မယ်နော်
အဲ့တော့ကျွန်တော်တို့ keyboard ကနေတွားလိုက်ရတယ်နော် shift နဲ့ F6 ပေါ့နော် F6 ကိုနှိပ်လိုက်ရင်ကျွန်တော်တို့ feather selection ဆိုတာလေးကိုဖော်လို့ရပါတယ်အဲ့တော့ဒီမှာကိုချက်တလောက်တန်ဖိုးထည့်လို့ရပါတယ်တန်ဖိုးများရင်တော့ဒီကိုရွေးချယ်လိုက်တဲ့ကိုယူလိုက်တဲ့ဒီနေရာရဲ့ပုံရဲ့အနားတက်လိုက်နေတအားကြီးဝါးနေမယ်ပေါ့နော်ကျွန်တော်တို့30အောက်ပဲထားပါပုံမှန်1လောက်ဆိုရင်လုံလောက်တယ်နော်1လောက်ဆိုရင်လုံလောက်တယ်အဲ့တော့ကျွန်တော်1မဲ့ထည့်ပြီးတော့ okay နှိပ်လိုက်မယ်ပြီး selection ပြန်ပြောင်းပြန်လှမ်းမယ် delete နှိပ်မယ်စောနာလို့ပြပြတသားကြီးဖြစ်မနေတော့ဟုတ်ကဲ့နော်အခုအနားတက်လိုက်လေးကကျွန်တော်နည်းနည်းဝါးဝါးလေးဖြစ်နေတယ်ပေါ့နော်အဲ့တော့ကြည့်ရတာတဘာဝါလေးကြာပါတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော် select ထဲက modify နဲ့ကကျွန်တော်တို့ feather ရလာမှထင်ပါတယ်နော် selection area လက်ရှိ select ပေးထားတဲ့နေရာရဲ့အနားတက်လိုက်နေကိုဝါးခြင်းတဲ့အခါမှာ feather ဆိုတာလေးကိုသုံးပါတယ်နော် keyboard ကနေဆို shift နဲ့ F6 နဲ့ပါရမှာနော်အဲ့တော့ကျွန်တော်ဒါဆိုရင်ဒါလေးနောက်ကြောင်းပြန်ခေါက်လိုက်မယ်အဲ့တော့ sound လေးတစ်ချက်ပြန်ကြည့်မယ်ဒါဆိုရင် feather shift နဲ့ F7 နဲ့အနားဆုံးဝါးတာနော် selection area ရဲ့အနားဆုံးဝါးခြင်းတဲ့အခါမှာသုံးပါတယ်ပြီးကျွန်တော်တို့ selection လုပ်ပြီးသွားတဲ့အခါမှာဒီ selection ကိုအချုပ်ချဲလုပ်လို့ရတယ်ဒါကို transform selection လို့ခေါ်ပါတယ် selection ပေးမယ်ပြီးလို့ရှိရင်ဒါကိုချုပ်ချဲလုပ်ချင်တယ် selection area ကိုချုပ်ချဲလုပ်ချင်တယ်ဆိုရင်ကျွန်တော် select ထဲကိုသွား modify နဲ့ကိုသွား sorry အောက်မှာကျွန်တော်တို့ transform selection ဆိုတာလေးရှိပါတယ်ဒီ grow တို့ similar တို့ကကျွန်တော်မသုံးတဲ့အတွက်ကြော်လိုက်တာနော် transform selection က selection area ကိုကျွန်တော်တို့ချုပ်ချဲလုပ်ချင်တဲ့အခါမှာသုံးပါတယ်အဲ့တော့ transform selection ကိုနှိပ်ပါပေးတယ်မှာအသီးလေးတွေပေါ်လာလိမ့်မယ်ဒါဆိုရင်ကိုလိုတို့ဆက်ရွှေ့လို့ရတယ်နော်အဲ့တော့ site ပြန်တာပေါ့နော်အဲ့တော့ကြိုက်ပြီဆိုရင် enter ခေါက်ပါဒါဆို zona selection မဟုတ်တော့ကျွန်တော်ချဲလိုက်တဲ့သဘောဖြစ်သွားပြီနော်ဒါဆိုရင် transform selection ဆိုတာလက်ရှိ selection area ကိုကျွန်တော်တို့ကိုလိုတို့ချုပ်ချဲလုပ်ချင်တဲ့အခါမှာသုံးပါတယ် transform selection ပါရမှာနော်ပြီးနောက်တစ်ခုကကို selection ပေးထားတဲ့ဟာကိုကျွန်တော် select မှတ်ထားလို့ရတယ်ပြီးလိုအပ်ရင်ပြန်ခေါ်လို့ရတယ်ဒါကို save selection လို့ခေါ်တာပေါ့နော်အဲ့တော့ selection ကိုတင်ထားခြင်း save selection ပြန်ခေါ်ခြင်းနဲ့ဆိုရင် load selection ပါအဲ့တော့ဒီထားပါတော့ကျွန်တော်ကဒီနေရာကို selection ပေးထားတယ်လိုအပ်ရင်ပြန်ခေါ်ခြင်းနဲ့ပြန်ဖော်ခြင်းနဲ့ပေါ့နော်အဲ့တော့ဒါဆိုရင်ဒီဟာကိုတင်ထားလို့ရတယ်ဘယ်ထဲမှာလဲဆိုရင် select ထဲမှာပါပဲအဲ့မှာ save selection ဆိုတာလေးကိုနှိပ်ပါပြီးလို့ရှိရင်ကိုကြိုက်တဲ့နာမည်ပေးပါနော်ကျွန်တော်အဲ့မှာsave ပေါ့ save as save selection လို့ပဲရေးလိုက်မယ်ပြီး okay နှိပ်လိုက်မယ်ပြီးရတယ်ဒါကိုဖျောက်ထားလိုက်ကိုလိုမှပြန်ပေါ်ခြင်းနဲ့ဆိုလို့ရှိရင် select ထဲကိုသွား load selection ထဲကိုသွားပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာလေးမှာပေါ့နော် channel ဆိုတဲ့နေရာလေးမှာကျွန်တော်တို့ zona ကselection ပေးပြီးတော့နာမည်ပေးခဲ့တာလေးရှိတယ်နော်ဒါလေးဒီမှာပေါ်နေလိမ့်မယ်ကိုကအများကြီးမှတ်ထားတယ်ဆိုရင်တော့ဒီထဲမှာအများကြီးပဲပေါ်နေမှာပေါ့နော်ကိုကြိုက်တဲ့နာမည်လေးကိုရွေးကိုလိုချင်တဲ့ selection နာမည်လေးကိုရွေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့မှတ်ထားတဲ့ selection area လေးပြန်ရပါပြီဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ရလောက်မယ်ထင်ပါတယ်နော်ဒါဆိုရင် selection နဲ့ပတ်သက်တဲ့ဒီမှတ်စုလေးတွေပေါ့နော်နှုတ်လေးတွေကိုတစ်ချက်လေ့ကျင့်ကြည့်ပါအဲ့ဒီထဲမှာကျွန်တော်တို့အဓိကသုံးတာ selection ပြောင်းပြန်လှန်တာသုံးပါတယ် control shift နဲ့ I နဲ့ပေါ့နော် selection ပြောင်းပြန်လှန်တာသုံးမယ် selection ဖြုတ်တဲ့ဟာသုံးမယ် D select ပေါ့နော် control D သုံးမယ် control A လေးသုံးပါမယ်ဒါကျွန်တော်ပြန်ရွေးပေးတာပေါ့နော်ပြီးရင် refine mask သုံးပါမယ် refine S လို့လည်းခေါ်မှာပေါ့နော် EDGE refine S လို့လည်းသုံးတယ် refine mask လည်းသုံးတယ်အတူတူပါပဲအဲ့တော့ဒါကဟိုအနားတက်လိုင်းတွေကိုချောမွေ့အောင်လုပ်တဲ့အခါမှာကျွန်တော်တို့သုံးပါတယ်ဟုတ်ပြီနော်အဲ့တော့ modify နဲ့က border တို့ smooth တို့ H-band တို့ contrast တို့ကတိတ်မသုံး feather သုံးပါမယ် feather တော့လိုအပ်ပါတယ်နော်ပြီးရင် transform selection တိတ်မသုံး save selection တိတ်မသုံး load selection တိတ်မသုံးသုံးတဲ့လူလည်းရှိမှာပေါ့နော်ကျွန်တော်ကတော့တိတ်မသုံးပြဘူးမသုံးတဲ့အတွက်အဲ့ဒါတွေကိုဒါလေးတော့ဟိုတိတ်ပြီးဦးစားပေးပြီးတော့မကြည့်နဲ့ပေါ့နော် Sona ကကျွန်တော်ရှေ့မှာပြောခဲ့တဲ့အရေးကြီးတဲ့ဟာတွေတော့တေချာလေးကြည့်ပေးပါနော်အဲ့တော့ဟုတ်ပြီအဲ့တော့ဒါလေးကိုလည်းစမ်းကြည့်ပါမရတာရှိရင်ပြောပါနော်